မင်္ဂလာပါစကိုင်းပညာရေးတက္ကသိုလ်စီးပွားရေးပညာဌာန 4th year second semester သင်ခန်းစာဖြစ်တဲ့ Economics of Development အကြောင်းကိုဆွေးနွေးပို့ချသွားမှာဖြစ်ပါတယ်ရှင်သင်ကြားရမယ့်သင်ခန်းစာတွေကတော့ Unit 1 to 5 ထိရှိပါတယ်ရှင် Unit 1 မှာ The meanings and measurements of economic development စီးပွားရေးဖွံ့ဖြိုးမှုရဲ့အဓိပ္ပာယ်နဲ့စီးပွားရေးဖွံ့ဖြိုးမှုဘယ်လိုတိုင်းတာလဲဆိုတဲ့နည်းလမ်းတွေကို Unit 1 မှာလေ့လာကြရမှာဖြစ်ပါတယ် Unit 2 Diverse Structures and Common Characteristics of Developing Nations ဖွံ့ဖြိုးဆဲနိုင်ငံများရဲ့တူညီသောဝိသေသလက္ခဏာများနဲ့အမျိုးမျိုးသောတည်ဆောက်မှုပုံသဏ္ဍာန်များအကြောင်းကို Unit 2 မှာလေ့လာကြရမှာဖြစ်ပါတယ် Unit 3 Theories of Economic Development စီးပွားရေးဖွံ့ဖြိုးမှု theory များ Unit 4 Factors of Growth တိုးတက်မှုရဲ့အင်အားစုများ Unit 5 Development Strategies ဖွံ့ဖြိုးမှုမဟာဗျူဟာတို့အပိုင်းကိုလေ့လာကြရမှာဖြစ်ပါတယ် Unit 1 The meanings and measurements of economic development Unit 1 မှာလေ့လာကြရမယ့်အကြောင်းအရာတွေကတော့စီးပွားရေးဖွံ့ဖြိုးမှုဘာသာရပ်မှာစီးပွားရေးတိုးတက်မှုနဲ့စီးပွားရေးဖွံ့ဖြိုးမှုကွာခြားချက်များစီးပွားရေးဖွံ့ဖြိုးမှုရဲ့သဘောတဘာဝနဲ့နယ်ပယ်အကျယ်အဝန်းစီးပွားရေးဖွံ့ဖြိုးမှုရဲ့အဓိပ္ပာယ်အဓိကတန်ဖိုးများနဲ့ရည်မှန်းချက်များဖွံ့ဖြိုးမှုအတွက်အတိုင်းအတာတစ်မျိုးအဖြစ်ပြောင်းလဲအသုံးပြုနိုင်တဲ့လူမှုရေးညွှန်းကိန်းများကိုလေ့လာကြရမှာပဲဖြစ်ပါတယ် Economic Growth and Economic Development စီးပွားရေးတိုးတက်မှု Economic Growth နဲ့စီးပွားရေးဖွံ့ဖြိုးမှု Economic Development ဝေါ်ဟာရနှစ်ခုဟာတစ်ထပ်တည်းတူညီနေတာတော့မဟုတ်ပါဘူးတိုးတက်မှု group ဆိုတာကလိုအပ်ချက်တစ်ရပ်ဖြစ်ပါတယ်ဒါပေမဲ့ development လို့ဆိုနိုင်ဖို့ရအတွက်ကတော့တိုးတက်မှုတစ်ခုတည်းဖြင့်လုံလောက်ခြင်းမရှိပါဘူး Economic growth စီးပွားရေးတိုးတက်မှုဆိုတာကနိုင်ငံတစ်နိုင်ငံရဲ့တဦးခြားထုတ်လုပ်မှုဒါမှမဟုတ်လို့ရှိရင်တဦးခြားဝင်ငွေတိုးလာခြင်းကိုဆိုလိုပါတယ်ထုတ်လုပ်မှုကိုစီးပွားရေးအဆောက်အအုံရဲ့စုစုပေါင်းကုန်စည်နဲ့ဝန်ဆောင်မှုထုတ်လုပ်မှုဖြစ်တဲ့စုစုပေါင်းတိုင်းပြည်ထုတ်ကုန် GNP နဲ့တိုင်းတာဖော်ပြလေ့ရှိပါတယ် Economic Development စီးပွားရေးဖွံ့ဖြိုးမှုဆိုတာကစီးပွားရေးအဆောက်အအုံပုံသဏ္ဍာန်နဲ့ကုန်ထွက်ခွဲဝေဖြန့်ဖြူးမှုအပြောင်းအလဲများပူးတွဲပါဝင်ပါတယ်အဲဒီလိုပူးတွဲပါဝင်လာတဲ့စီးပွားရေးတိုးတက်မှုကိုစီးပွားရေးဖွံ့ဖြိုးမှုရှိတယ်လို့ခေါ်ပါတယ်စီးပွားရေးကောင်းကျိုးချမ်းသာတိုးတက်နှုန်းအပြောင်းအလဲသာမကစီးပွားရေးအဆင့်ပြောင်းလဲလာမှုတို့ကိုလည်းရည်ညွှန်းပါတယ် Three core values of development အဓိကဖွံ့ဖြိုးမှုတန်ဖိုး၃ချက်အကြောင်းကို၃မျိုးအကြောင်းကိုလေ့လာကြမှာဖြစ်ပါတယ်အဲ့ဒီအဓိကဖွံ့ဖြိုးမှုတန်ဖိုးကြီး၃ခုကတော့ substance လို့ခေါ်တဲ့အသက်ရှင်ရည်တည်ရန်လိုအပ်ချက်များ self-esteem မိမိကိုမိမိလေးစားကြည်ညိုမှုနဲ့ freedom အမိအကိုကင်းလွတ်ခြင်းတို့ပဲဖြစ်ပါတယ် substance အသက်ရှင်ရည်တည်ဖို့ရအတွက်လူတွေမှာအခြေခံကျတဲ့လိုအပ်ချက်တွေကတော့စားစရာအဝတ်အထည်နေစရာကျန်းမာရေးနဲ့အကာအကွယ်ရရှိမှုစတဲ့အခြေခံလိုအပ်ချက်တွေလူတွေမှာလိုအပ်ပါတယ်အဲ့ဒီလိုအပ်ချက်တွေမပြည့်စုံတဲ့အတွက်ကြောင့်အကူအညီမဲ့ပြီးဆင်းရဲဒုက္ခကြုံတွေ့နေရတဲ့သူတွေအတွက်ပုံမူပြည့်စုံအောင်ပံ့ပိုးခြင်းဖြင့်
အဆိုပါဆင်းရဲဒုက္ခမှာကျော်လွှားနိုင်အောင်ဆောင်ရွက်ပေးရမှာဖြစ်ပါတယ်။ဒါကြောင့်စီးပွားရေးဖွံ့ဖြိုးတိုးတက်ခြင်းဆိုတာကဘဝအရေးအသွေးတိုးတက်ရန်လိုအပ်တဲ့အခြေခံအချက်များပြည့်စုံစေခြင်းပဲဖြစ်ပါတယ်။တဦးကြဝင်ငွေတိုးတက်လာခြင်းစည်ရန်မွေးတည်မှုလျှော့ချနိုင်ခြင်းအလုံးအကိုင်အခွင့်အလမ်းပိုမိုရရှိခြင်းဝင်ငွေမညီမျှမှုနှဲပါစေခြင်းစသည်တို့ကဖွံ့ဖြိုးမှုအတွက်လိုအပ်ချက်တွေပဲဖြစ်ပါတယ် Self-esteem မိမိကိုမိမိလေးစားကြည်ညိုမှု Self-esteem ဆိုတာကလူပြီးသားတဲ့အချက်ဖြစ်ပြီးအခြားတဦးတစ်ယောက်အတွက်အသုံးချမခံရတဲ့အနေအထားပဲဖြစ်ပါတယ်လူအဖွဲ့အစည်းမှာလူတွေမှာမိမိကိုမိမိလေးစားကြည်ညိုမှု self-esteem ပုံသဏ္ဍာန်အချို့ရှိကြပြီးတော့၎င်းကိုစစ်မှန်တဲ့တာရကများဖြင့်အသိအမှတ်ပြုထားကြပါတယ်ဂုဏ်သိက္ခာလေးစားကြည်ညိုမှုဂုဏ်ယူနိုင်မှုအသိအမှတ်ပြုနိုင်မှုတို့ပါဝင်ပါတယ်လူအဖွဲ့အစည်းတစ်ခုချင်းယဉ်ကျေးမှုတစ်ခုချင်းမှာ self-esteem ကိုပုံစံအမျိုးမျိုးသဘာဝအမျိုးမျိုးနဲ့တွေ့မြင်ရမှာဖြစ်ပြီးတော့ဖွံ့ဖြိုးပြီးနိုင်ငံများတွင်ခေတ်မီလာတဲ့တန်ဖိုးများတိုးပွားလာတဲ့ကဲ့သို့ဖွံ့ဖြိုးဆဲနိုင်ငံတွေမှာလည်းစီးပွားရေးအရာနည်းပညာအရာခေတ်မီမြင့်မားတဲ့နိုင်ငံတွေနဲ့ဆက်သွယ်တဲ့အခါမှာလေးနက်တဲ့အမြင်နဲ့ခံစားလာကြပါတယ် Freedom from servitude ဖွံ့ဖြိုးမှုတန်ဖိုးကိုဖော်ပြတဲ့တတိယအချက်ကတော့လွတ်လပ်ခြင်းရဲ့သဘောပဲဖြစ်ပါတယ်လွတ်လပ်ခြင်းမှာပျော်ရွှင်မှုအတိုင်းအတာပိုမိုတိုးချဲ့ပါဝင်နိုင်ပြီးလူအဖွဲ့အစည်းဝင်များကလူမှုရေးရည်မှန်းချက်တွေဖြစ်တဲ့ဖွံ့ဖြိုးမှုကိုဆွဲဆောင်တဲ့အခါမှာပြင်ပကန့်သက်ချက်တွေနည်းလာခြင်းလည်းပါဝင်ပါတယ်ပညာရှင် W. Arthur Lewis ကစီးပွားရေးတိုးတက်မှုရဲ့အားသာချက်ဒါမှမဟုတ်ရင်ကောင်းကျိုးချမ်းသာကဥစ္စာဒနာမဟုတ်ဘဲပျော်ရွှင်မှုတိုးလာခြင်းပဲဖြစ်ပြီးတော့အဲ့ဒီပျော်ရွှင်မှုတိုးလာခြင်းမှာရွေးချယ်မှုအတိုင်းအတာတိုးတက်လာခြင်းတွေပါဝင်တယ်လို့ကောက်ချက်ချခဲ့ပါတယ်လူသားတို့ရဲ့လွတ်လပ်ခြင်းမှာကုန်စည်နဲ့ဝန်ဆောင်မှုပိုမိုရရှိရေးအားလက်ချိန်များပိုမိုခံစားနိုင်ရေးတို့ပါဝင်ပါတယ်ဒါမှမဟုတ်စိတ်ပိုင်းဆိုင်ရာစင်ကြင်သုံးသပ်နိုင်မှုကိုရွေးချယ်ပြီးရုပ်ပိုင်းဆိုင်ရာလူအင်များချိုးချံနိုင်ခြင်းလည်းဖြစ်တင်ပါတယ်မိမိဆန္ဒကိုလွတ်လပ်စွာဖော်ပြနိုင်ခြင်းနဲ့နိုင်ငံရေးအရာပါဝင်ဆောင်ရွက်မှုတို့လည်းဖြစ်တင်ပါတယ်နောက်ထပ်လေ့လာကြရမယ့်အပိုင်းကတော့ Social indicators as alternative measures of development အကြောင်းကိုလေ့လာကြမှာဖြစ်ပါတယ်ဖွံ့ဖြိုးမှုအတွက်အတိုင်းအတာတစ်မျိုးအဖြစ်ပြောင်းလဲအသုံးပြုနိုင်တဲ့လူမှုရေးညွှန်ကိန်းများတဦးကြဝင်ငွေကိုဖွံ့ဖြိုးမှုအတိုင်းအတာတစ်ခုအဖြစ်အသုံးပြုတဲ့အခါမှာအားနည်းချက်များပြဿနာများရှိပါတယ်အဓိကအားနည်းချက်ကတော့ဖူလုံမှုအတွက်စိုက်ပျိုးထုတ်လုပ်တဲ့ဈေးကွက်သို့တင်ပို့ခြင်းမရှိတဲ့တဦးကြဝင်ငွေတွေပဲဖြစ်ပါတယ်ဒါအပြင်အမျိုးသမီးလှုပ်အားများစွာပါဝင်နေခြင်းဝင်ငွေဖြန့်ဖြူးပုံနဲ့ကောင်းကျိုးချမ်းသာတို့ကိုထည့်သွင်းစဉ်းစားရန်လိုအပ်ခြင်းစတဲ့အားနည်းချက်များလည်းပါဝင်ပါတယ်အဆိုပါအားနည်းချက်တွေကိုကုစားဖို့ရန်အတွက်အခြားပေါင်းဆက်ညွှန်ကိန်းများတီထွန်းလာကြရာအဆိုပါညွှန်ကိန်းများကလည်းသမယိုးကျအတိုင်းအတာများမှာပြောင်းလဲသုံးဆွဲလာကြပါတယ်ဖွံ့ဖြိုးမှုအတွက်အတိုင်းအတာတစ်မျိုးအဖြစ်ပြောင်းလဲအသုံးပြုနိုင်တဲ့လူမှုရေးညွှန်ကိန်းများဖြစ်တဲ့
physical quantities of life index ရုပ်ပိုင်းဆိုင်ရာဘဝအရည်အသွေးညွှန်းကိန်းနဲ့ the human development of index လူသားဖွံ့ဖြိုးမှုညွှန်းကိန်းတွေရဲ့အကြောင်းကိုဆက်လက်လေ့လာကြရမှာဖြစ်ပါတယ်။ The physical quantities of life index စီးပွားရေးဖွံ့ဖြိုးမှုကိုတိုင်းတာတဲ့နယ်ပယ်မှာအတိများတဲ့အညွှန်းကိန်းဖြစ်တဲ့ရုပ်ပိုင်းဆိုင်ရာဘဝအရည်အသွေးညွှန်းကိန်း PQLI မှာအညွှန်းကိန်း၃ခုပါဝင်ပါတယ်။ဒါတွေကတော့ life expectancy လို့ခေါ်တဲ့မျှော်မှန်းသက်တမ်း infant mortality မွေးကင်းစကလေးသေနှုန်း literacy စာတတ်မြောက်မှုတို့ပဲဖြစ်ပါတယ်။ပထမကိန်းရှင်နှစ်ခုဖြစ်တဲ့ life expectancy နဲ့ infant mortality ကအာဟာရကျွဲဝမှုပြည်သူ့ကျန်းမာရေးဝင်ငွေနဲ့အထွေထွေပတ်ဝန်းကျင်တို့ရဲ့အကျိုးသက်ရောက်မှုကိုဖော်ပြပါတယ်။ဥပမာမွေးကင်းစကလေးသေနှုန်းကတန်ရှင်းတဲ့ရေရရှိမှုအိမ်ပတ်ဝန်းကျင်အခြေအနေမိခင်ကျန်းမာရေးတို့ရဲ့ထင်အချက်ပဲဖြစ်ပါတယ်။ literacy ဆိုတဲ့စာတတ်မြောက်မှုကတော့တိုင်းပြည်စီးပွားဖွံ့ဖြိုးတိုးတက်ရေးမှာလိုအပ်ချက်ဖြစ်တဲ့ကဲ့သို့စီးပွားရေးကောင်းကျိုးချမ်းသာတိုင်းကအတိုင်းအတာတစ်ခုလည်းဖြစ်ပါတယ်။ညွှန်းကိန်းအသီးသီးအတွက်တိုင်းပြည်တစ်ခုချင်းစီရဲ့စွမ်းဆောင်မှုများကိုစကေး1ကနေ100အထိသတ်မှတ်ထားပြီးတော့1ရမယ်ဆိုလို့ရှိရင်အဆိုးဆုံးစွမ်းဆောင်မှုဖြစ်ပြီး100ရမယ်ဆိုရင်တော့အကောင်းဆုံးစွမ်းဆောင်မှုအဖြစ်သတ်မှတ်ထားပါတယ်။တနိုင်ငံချင်းစီအတွက်ညွှန်းကိန်း3ခုရဲ့စွမ်းဆောင်မှုစကေးသတ်မှတ်တဲ့အခါပေါင်းဆက်စာနှုန်းကိန်းများကိုပြန်မျှတွက်ချက်ပြီးအလေးပေးမှုအတူတူထားရှိပါတယ်။ဘလို့ပင်ဖြစ်စေ PQLI အညွှန်းကိန်းတွေကဝင်ငွေအလဲအလက်အဆင့်ရဲ့အထက်မှာရှိတဲ့ဖွံ့ဖြိုးမှုအဆင့်သတ်မှတ်ချက်တွေမှာကန့်သက်ချက်တွေရှိနေပါတယ်။အာဟာရကျန်းမာရေးပညာရေးနဲ့တစုံတစ်ခုသောအဆင့်ရောက်သည့်အထိ PQLI ကိန်းရှင်3ခုနဲ့မြင့်မားစွာဆက်သွယ်နေပါတယ်။ The Human Development Index လူသားဖွံ့ဖြိုးမှုညွှန်းကိန်း HDI HDI မှာ PQLI လိုပဲနိုင်ငံအလုံးအတွက်ဖွံ့ဖြိုးမှုရည်မှန်းချက်3ခုနဲ့ဖွံ့ဖြိုးမှုရဲ့အသီးအပွင့်တွေကိုအခြေခံပြီးအဆင့်လိုက်ဖော်ပြထားပါတယ်။လူသားဖွံ့ဖြိုးမှုအနိမ့်ဆုံးနိုင်ငံက3ဖြစ်ပြီးတော့အမြင့်ဆုံးက1ဖြစ်ပါတယ်။အသက်ရှည်ရှည်နေထိုင်ခြင်းကိုမျှော်မှန်းသက်တမ်း longevity နဲ့တိုင်းတာပါတယ်။အသိပညာ knowledge ကိုတိုင်းတာတဲ့အခါမှာအရွယ်ရောက်ပြီးသူစတက်မြောက်မှုအပေါ်3ပုံ2ပုံအလေးပေးပြီးကျောင်းနေသက်တမ်းကို3ပုံ2ပုံအလေးပေးတွက်ချက်ပါတယ်။ Standards of living လူနေမှုအဆင့်အတန်းကိုအမှန်တဦးကြဝင်ငွေနဲ့တိုင်းတာပါတယ်။အမှန်ဝင်ငွေတိုင်းတာတဲ့အခါမှာနိုင်ငံအသီးသီးရဲ့ငွေကြေးတွေနဲ့ဝယ်နိုင်စွမ်းအားမတူညီတဲ့အတွက်ဝယ်နိုင်စွမ်းအားညီမျှချက် purchasing power parity PPP နဲ့ညှိနှိုင်းတွက်ချက်ပါတယ်။နိုင်ငံပေါင်း185နိုင်ငံတို့ရဲ့လူသားဖွံ့ဖြိုးမှုဆိုင်ရာညွှန်းကိန်းများကို
အထက်ဖော်ပြပါအတိုင်းလိလာတွက်ချက်လိုက်တဲ့အခါမှာနိုင်ငံရဲ့ HDI ကိုနှိမ်ကျတဲ့လူသားဖွံ့ဖြိုးမှု HDI 0.05 ကနေ 0.5 ကိုနှိမ်ကျတဲ့လူသားဖွံ့ဖြိုးမှု HDI 0.5 ကနေပြီးတော့ 0.79 ကိုအလဲအလက်လူသားဖွံ့ဖြိုးမှု HDI 0.8 ကနေ1အထိကိုမြင့်မားတဲ့လူသားဖွံ့ဖြိုးမှုလို့အဆင့်3ဆင့်ခွဲခြားသတ်မှတ်ကြောင်းတွေ့ရှိရပါတယ်။သတိပြုရမယ့်အချက်က HDI ကလူသားဖွံ့ဖြိုးမှုကိုနှိုင်းယှဉ်သဘောအရတိုင်းတာခြင်းသာဖြစ်ပြီးတော့ပကတိသဘောအရတိုင်းတာခြင်းမဟုတ်ကြောင်းကိုအလေးပြုရမှာဖြစ်ပါတယ်။ဒါအပြင်အဆိုပါဥတီအာယုံစိုက်မှုဟာတအိုးကြဝင်ငွေတစ်ခုတည်းအပေါ်အခြေပြုခြင်းမဟုတ်ဘဲဖွံ့ဖြိုးမှုရည်မှန်းချက်တွေဖြစ်တဲ့အသက်ရှိရှိနေထိုင်ခြင်းအသိပညာနဲ့ရုပ်ဝတ္ထုဆိုင်ရာရွေးချယ်မှုအပေါ်အလေးအနက်ဥတီအာယုံစိုက်ထားပါတယ်။ Unit 2 Diverse Structures and Common Characteristics of Developing Nations ဖွံ့ဖြိုးဆဲနိုင်ငံများရဲ့တူညီတဲ့ဝိသေသလက္ခဏာများနဲ့အမျိုးမျိုးသောတည်ဆောက်မှုပုံသဏ္ဍာန်များ The structural diversities of developing countries ဖွံ့ဖြိုးဆဲနိုင်ငံတွေရဲ့အဆောက်အအုံဆိုင်ရာအမျိုးမျိုးဖြစ်တည်မှုကိုဖော်ပြနိုင်ဖို့ရအတွက်အောက်ပါအရေးကြီးတဲ့အချက်၈ချက်ကိုစမ်းစစ်ဖို့ရလိုအပ်ပါတယ်။ Number 1 The size of the country ပထဝီဆိုင်ရာအကျယ်အဝန်းလူဦးရေဝင်ငွေစတဲ့နိုင်ငံရဲ့အရွယ်အစား The historical and colonial background အဆိုပါနိုင်ငံတွေရဲ့သမိုင်းကြောင်းနဲ့ကိုလိုနီဆိုင်ရာနောက်ခံ Its endowments of physical and human resource လူသားအရင်းအမြစ်နဲ့ရုပ်ဝတ္ထုဆိုင်ရာပိုင်ဆိုင်မှု Its ethics and religious composition ဘာသာရေးနဲ့လူမျိုးစုပါဝင်ဖွဲ့စည်းပုံ The relative importance of its public and private sectors ပြည်သူ့ကဏ္ဍနဲ့ပုဂ္ဂလိကကဏ္ဍများနှိုင်းယှဉ်အရေးပါမှု The nature of its industrial structure စက်မှုဆိုင်ရာအဆောက်အအုံပုံသဏ္ဍာန်ရဲ့သဘောသဘာဝ The degrees of dependence on external economics and political force ပြည်ပနိုင်ငံရေးနဲ့စီးပွားရေးအင်အားစုများအပေါ်မှီခိုမှုအတိုင်းအတာ The distributions of power and institutional and political structure within the nations နိုင်ငံအတွင်းအဖွဲ့အစည်းဆိုင်ရာနဲ့နိုင်ငံရေးဆိုင်ရာတည်ဆောက်မှုပုံသဏ္ဍာန်နဲ့အာဏာခွဲဝေဖြန့်ဖြူးမှုအဲ့ဒီအချက်၈ချက်ကိုစမ်းစစ်ဖို့ရလိုအပ်ပါတယ်။ Common characteristics of developing nations ဖွံ့ဖြိုးဆဲနိုင်ငံတွေရဲ့တူညီတဲ့ဝိသေသလက္ခဏာရပ်တွေကိုအမျိုးအစားခွဲခြားတဲ့အခါမှာ9ပိုင်းခွဲခြားနိုင်ပါတယ်။ နံပါတ်1နှိမ့်ကျတဲ့ဝင်ငွေနဲ့စုဆောင်းမှုများမညီမျှမှုများနှိမ့်ကျတဲ့ကျန်းမာရေးပြည့်စုံလုံလောက်မှုမရှိတဲ့ကျန်းမာရေးတို့အပြင်ဝိသေသပြုထားတဲ့နှိမ့်ကျသောလူနေမှုအစဉ်အတန်း low level of living ထုတ်လုပ်နိုင်စွမ်းနှိမ့်ကျခြင်း low level of productivity Number 3လူဦးရေတိုးတက်မှုနှုန်းနဲ့မိခိုသူဝင်ထုတ်ဝင်ဖို့မြင့်မားခြင်း Number 4အလုပ်လက်မဲ့နဲ့
ဖုံးကွယ်အလုံးလက်မဲ့အဆင့်မြင့်မားခြင်းနဲ့တိုးတက်နေခြင်းနံပါတ်5မူလထုတ်ကုန်များနဲ့စိုက်ပျိုးရေးထုတ်ကုန်တွေအပေါ်မှီခိုမှုများလာခြင်းနံပါတ်6သတင်းကန့်သတ်မှုနဲ့ဈေးကွက်မပြေဝမှုများတွေ့လေရှိခြင်းနံပါတ်7အပြည်ပြည်ဆိုင်ရာကုန်သွယ်မှုတွင်လွှမ်းမိုးခံရခြင်းမိခိုခြင်းလုံခြုံမှုကင်းမဲ့ခြင်းစတဲ့အမျိုးအစား9ပိုင်းကိုတွေ့မြင်ရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်